ลาบีกงเทนงตะชะกาพาโวเวพยาตาเนี่ยกูมาติอ่ะตะเพ่ตะกั่วท่องคนเนี่ยอีจาวยสมุษาแนบยาบลาดาตะคู่กูเลยไม่ซ้ํามีเนี่ยมะนัสสาเด2500ละกงเนี่ยเกจิโอดิดาวกู4รอบชื่อเลยไอ้ตัวมะนัสสาเนี่ยงวย1000ละกงเนี่ยบอมมาดิตันถั่วละทมิ่ดอตะเว1500มวยงาตะเว1500ทมิ่ดอตะเว1500ดิดาวกู4รอบชื่อเลยไอ้ตัวมะนัสสาเนี่ยงวย5000ละกงเนี่ยปีเมียกอปีตะทุกกู400ปูเลมาหมดตะลง600ဒီတောက်သူ၄ရောက်ရှိတယ်ဆိုမနေ့စားတဲ့ငွေ၄တောင်တော့ကုန်တယ်။ကိုမသိလား။ဆိုတော့တလာလုံးနေမှာလာစား3သိန်းကျော်4သိန်းရတယ်လို့လုံးရက်တီလို့ရမှာလေ။ကြာလာတော့အင်ဂျင်မောင်များတမတ်ကဖွဲ့ပြီးလမ်းမတွက်ပြီးအော်ရမယ်ကိန်းတော့ပေါ့မယ်။အော်လေးနေပေါ့။စန်တပြီ8000ကျပ်။ခေါင်းကိုဖြတ်။မားလာခေါင်းကိုဖြတ်။စန်တပြီ8000ကျပ်။ဘသူခေါင်းကိုဖြတ်ရင်ကောင်းမလဲ။မားလာခေါင်းကိုဖြတ်လေ။ပစုံခေါင်းမဲဖြတ်တာကောင်းပါရဲ့။ပစုံကပြောရည်ဘူး။မန္တလေးမြို့ကမိုဘိုင်းဖုန်းအယောင်းဆိုင်ချိတ်ပိတ်ခံရာမန္တလေးမြို့မဟာအောင်မြင်မြို့နယ်လမ်း83 78လမ်းနဲ့38လမ်းကြားရှိပါဝါမိုဘိုင်းဖုန်းအယောင်းဆိုင်ကိုစစ်ကောင်စီတပ်ဖွဲ့ကစွန်း73ရက်မွန်းလွဲတနာရီတွင်ချိတ်ပိတ်သွားကြောင်းမြို့ခံတဦးကပြောသည်။အဆိုပါဖုန်းအယောင်းဆိုင်ကိုစစ်ကောင်စီတပ်ဖွဲ့ကစွန်း73ရက်နနက်8နာရီခန့်တွင်အင်အား20ကျော်ဖြင့်စီးနင်းဝင်ရောက်ခဲ့ပြီးဆိုင်ရှင်အပါအဝင်ဝန်ထမ်း10ဦးကိုဖမ်းဆီးခေါ်ဆောင်သွားကမွန်လွဲတနာရီခန့်တွင်ဆိုင်အားချိတ်ပိတ်ခဲ့ခြင်းဖြစ်သည့်မနက်ကလေးကဝန်ရှာစစ်ဆေးပြီးဆိုင်ရှင်နှင့်ဝန်ထမ်းတွေကိုကားပေါ်တင်ဖမ်းသွားသည်။တနာရီကျော်လောက်စစ်တပ်ကကားနှစ်စီးနှင့်ပြန်ရောက်လာပြီးအခုမြင်တဲ့အတိုင်းဆိုင်ကားချိတ်ပိတ်တယ်ဆိုပြီးစားချိတ်သွားတယ်။ဒီဖုန်းဆိုင်ကဆိုင်ခွဲလဲချိတ်ပိတ်သွားတယ်ဟုမြို့ခံတဦးကပြောသည့်အကြမ်းဖက် PDF အဖွဲ့နှင့်ဆက်သွယ်ထောက်ပံ့မှုများပြုလုပ်ခဲ့ခြင်းကြောင့်ဆိုင်ကိုချိတ်ပင်ခြင်းဖြစ်ကြောင်းစစ်ကောင်စီတပ်ဖွဲ့ကရင်းဆိုင်တွင်ချိတ်ဆွဲထားသည့် V9 တွင်ရေးသားထားသည့်ကိုတွေ့ရသည်သူတို့ချိတ်ထားတဲ့ V9 မှာရေးထားတာကဆွဆွဲချက်ပါကျွန်တော်တို့ကြားရတဲ့လောက်တော့ဆိုင်ရှင်ကသူ့ဝန်ထမ်းတွေကိုလက်ရှိကုံစည်နှုတ်နဲ့ကာမီကိုက်ညီတဲ့လစာတိုးပေးတာကိုဆိုရှယ်မီဒီယာပေါ်ဇွန်၁၁ရက်ကတင်လိုက်တယ်အဲ့ဒါနဲ့ပတ်သက်ပြီးစစ်တပ်ကဖမ်းတယ်လို့သိရတာပေါ့ဒါကကျွန်တော်တို့ပြန်ကြားရတာပေါ့ကျွန်တော်တို့လည်းတေချာမသိသေးဘူးဟုမြို့ခံတဦးကပြောသည်ယနေ့နနက်9:30မိနစ်ခန့်တွင်ဖမ်းဆီးခံရသည့်ဝန်ထမ်း9ဦးပြန်လည်လွတ်မြောက်လာပြီးဆိုင်ရှင်ကိုဆက်လက်ဖမ်းဆီးထားဆဲဖြစ်ကြောင်းဖုံးဆိုင်နှင့်နီးစပ်တဦးကဆိုသည်ဘာမှတိတိကျကျမသိရသေးဘူးဝန်ထမ်းတွေပြန်လွတ်လာတာဟုတ်တယ်ဒီလောက်ပဲပြောလို့ရအောင်မယ်ဟုဖုံးဆိုင်နှင့်နီးစပ်သူတဦးကပြောသည်လက်တလောတွင်ဖမ်းဆီးခံထားရသည့်ဖုံးဆိုင်ပိုင်ရှင်နှင့်ယင်းဤမိသားစုဝင်များတွေ့ဆုံခွင့်မရရှိသေးကြောင်းသိရသည်